ဆက်လက်ပြီးပြည်ပစေးကွက်ထိုးဖောင်နိုင်ပြီးအုံခွန်မထုတ်ကုန်များကိုမူပိုင်ခွင့်မှတ်ပုံတင်သွားရန်ရှိဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပြည်ပစေးကွက်ကိုထိုးဖောက်နိုင်မဲ့အုံခွန်မထုတ်ကုန်တွေကိုမူပိုင်ခွင့်မှတ်ပုံတင်သွားဖို့ရှိတယ်လို့အုံခွန်မထုတ်ကုန်လုပ်ငန်းရှင်ကိုဖိုးစော်ကပြောပါတယ်။အုံခွန်မထုတ်ကုန်တွေမှာလက်မှုနဲ့လှုပ်တာတွေလည်းရှိတယ်လို့ဆက်မှုနဲ့မိုးပြုတ်လုပ်ပြီးထုတ်တာတွေလည်းရှိပြီးဆက်မှုနဲ့ထုတ်တဲ့မိုးတွေကိုမူပိုင်ခွင့်မှတ်ပုံတင်သွားဖို့ရှိတယ်လို့ဆိုပါတယ်။အုံခွန်မထုတ်ကုန်တွေမှာမှတ်ပုံတင်ဖို့ရှိတာနဲ့ပြည်တွင်းမှာအုတ်ကုမာထုတ်ကုန်တွေထုတ်နိုင်မဲ့ပညာရက်တွေမျှဝေတင် जा ပေးဖို့ရှိတဲ့အကြောင်းကိုအုတ်ကုမာလက်မှုထုတ်ကုန်လုပ်ငန်းရှင်ကိုဖိုးစော်ကခုလိုပြောပြထားပါတယ်။အဲဒီတော့ဆက်မဲ့ထုတ်ပြတာတွေပေါ့နော်မူတွေခံပြီးကြဆိုရင်တော့မူပိုင်ခွင့်ဖြစ်နိုင်တယ်ပေါ့။လက်မှုမှာတော့မူပိုင်ခွင့်ကတော့ဟိုမရှိကျွန်တော်နိုင်ငံမှာမရှိကြများလေ။ဆက်မဲ့လက်မှုဒီလိုဆက်မှုနဲ့တွဲမဲ့ဆိုရင်တော့ဒါမူပိုင်ခွင့်ရှိနိုင်တယ်။မူပိုင်ခွင့်လုပ်ဖို့လည်းရှိတယ်။မပေါ့နိုင်ဘူးဒီလေ။မလို့ဒီဒီပေါ့နော်မမမပေါ်နေလို့သားရေပုံလုံးပေါ့နော်ထောက်ကုံကအခုကကျွန်တော်အတင်ကြားရေးဘက်ကိုဦးစားပေးသွားနေတော့အဲ့ဒီထောက်ကုံဘက်ကိုကျွန်တော်စဉ်းစားနာရီတွေတွေတော့ပဲဦးစားပေးထောက်ခိုင်းတာတော့မရှိပြဘူးအုံကုံမှာထောက်ကုံနေနဲ့ပတ်သက်လို့နောက်ပိုင်းမှာစက်မှုနဲ့ထုတ်တဲ့မိုးတွေကိုမူပိုက်ခွင့်မှတ်ပုံတင်သွားမှာဖြစ်ပြီးအုံကုံမှာထောက်ကုံတွေပြည်တွင်းမှာများများထုတ်လုပ်နိုင်ဖို့မတန်ဆွမ်းဖက်စည်းတွေပါဝင် NGO ဖွဲ့အသီးသီးကိုမျှဝေတင်ကြားပေးတာတွေဆောင်ရွက်ပေးသွားမှာဖြစ်တယ်လို့ဆိုပါတယ်အုံကုမာထုတ်ကုန်တွေကိုတရုတ်အိန္ဒိယနဲ့ထိုင်းနိုင်ငံတွေကစိတ်ဝင်စားနေပြီးပြည်တွင်းမှာထုတ်နိုင်သူနည်းပါးနေသေးတဲ့အတွက်ထုတ်ကုန်များများရအောင်ပြုလုပ်ပြီးပြည်ပစျေးကွက်ရရှိအောင်ဆောင်ရွက်သွားမှာဖြစ်တယ်လို့သိရပါပါတယ်ခင်ဗျာ။